မင်္ဂလာပါမင်္ဂလာပါဒီနေ့ကောင်းစဉ်ပေးထားတယ်နိုင်ငံသားပါကျွန်တော်ထင်တယ်ဒီအကြောင်းအရာကိုကျွန်တော်ပြောပြီးပါပြီဒါပေမဲ့အကြောင်းတရားတွေတိုက်ဆိုင်လာတဲ့အတွက်ဒီနေ့ဒီအကြောင်းအရာလေးကိုကျွန်တော်ဆက်ပြောမှာပြီးတော့အကူအညီတွေအကြောင်းကျွန်တော်ပြောမှာပြီးတော့လုပ်ငန်းစဉ်တွေအကြောင်းကျွန်တော်ဒီနေ့ပြောမှာကျွန်တော်စင်ကူနိုင်ငံကို2000ခုနှစ်ကကျွန်တော်ဝက်ပါမင်းနဲ့အလုပ်လုပ်ဘူးတယ်ပထမတော့ကျွန်တော် employment EP visa လျှောက်တာကျွန်တော်စင်ကူရောက်တယ်စင်ကူမှာကျွန်တော်ဟိုတယ်တစ်ခုမှာအင်တာဗျူးလုပ်တယ်အင်တာဗျူးအောင်သွားတယ်ပြီးတော့ကျွန်တော်ကို HR ကနေပြီးတော့စင်ကူလူဝင်မှုကြီးကြပ်ရေး immigration မှာ employment EP ပေါ့ pass လျှောက်ပေးတယ်အဲ့ဒါနဲ့ကျွန်တော်အင်တာဗျူးပြီးတဲ့နေ့ကျွန်တော်ရန်ကုန်ပြန်လာတယ်ရန်ကုန်မှာကျွန်တော်ထိုင်ပြီးစောက်တယ်အလုပ်ကရပြီဒါပေမဲ့အချိန်တန်တော့ကျွန်တော်ကို EP reject လုပ်လိုက်တယ်အဲ့ဒါနဲ့ရန်ကုန်ကနေပြီးတော့ပွဲစားတွေကတဆင့်ပေါ့ agency ကတဆင့်စင်ကူမှာအလုပ်ပြန်ရှာတယ်အလုပ်တစ်ခုနောက်တစ်ခုအလုပ်တစ်ခုရတယ်အဲ့ဒီအလုပ်ကကြတော့ work permit လျှောက်ပေးမယ်လစာအတူတူပါပဲအဲ့ဒါနဲ့ကျွန်တော်2000ခုနှစ်อ่ะပေါ့အဲ့ဒါနဲ့ကျွန်တော်လွန်ခဲ့တဲ့အနှစ်20อ่ะအဲ့ဒါနဲ့ကျွန်တော်ဝက်ပါမေးကြတယ်ကြာပြီးတော့စင်ကူမှာကျွန်တော်ကုမ္ပဏီတစ်ခုမှာ project engineer အနေနဲ့ကျွန်တော်ဝက်ပါမေးနဲ့အလုပ်လုပ်တယ်အဲ့တော့စင်ကူနိုင်ငံရောက်တဲ့အချိန်မှာစင်ကူမှာရောက်နေတဲ့မြန်မာနိုင်ငံသားတွေတချို့တွေကစင်ကူ citizen ဖြစ်နေပြီတချို့တွေက permanent resident PR တွေဖြစ်နေပြီအဲ့တော့ကျွန်တော်မေးကြည့်တဲ့ process ကတော့ကျွန်တော်တို့ work permit နဲ့နေတဲ့လူကစင်ကူနိုင်ငံမှာ10နှစ် work permit တောက်လျှောက်နဲ့ work permit နဲ့အလုပ်လုပ်ပြီးဆိုရင် permanent resident အလုပ်ရှင်ရဲ့ sponsor နဲ့ရှောက်လို့ရတယ်ပြီးတော့ permanent resident ဖြစ်ပြီးမှသာလျှင်တစ်နှစ်လားနှစ်နှစ်လား5နှစ်လားမသိဘူးပေါ့နော်ကျွန်တော်လည်းမမှတ်မိတော့ဘူးနိုင်ငံသားရှောက်လို့ရတယ်အဲ့ဒါနဲ့နိုင်ငံသားတွေဖြစ်သွားတာဒါတော့စေကူနိုင်ငံရဲ့ကျွန်တော်သိထားသောအကြံဉာဏ်ဥပဒေပေါ့တခါဆွီဒင်နိုင်ငံမှာလည်းအလုပ်ရတယ်ဝက်ပါမေးရတယ်ပြီးတော့9နှစ်ပြည့်တယ်ဒါမျိုးပေါ့အဲ့အနေမှာတခါ UK နိုင်ငံ UK နိုင်ငံမှာကြတော့လက်ရှိဖြစ်နေတဲ့ current ကိစ္စနဲ့ပဲကျွန်တော်ရှင်းပြမယ်အိန္ဒိယနိုင်ငံရဲ့မြို့တစ်မြို့မှာကျွန်တော်ထင်တယ်အိန္ဒိယနိုင်ငံမြောက်ပိုင်းရဲ့မြို့တစ်မြို့မှာအလုပ်ရှာတဲ့ agency မှာလူတွေပြားပတ်ကအလုပ်များနေကြတယ်ဘာဖြစ်လို့ဆိုတော့အိန္ဒိယနိုင်ငံမှာအဲ့ဒီနေ့ကအဲ့ဒီ agency မှာ UK နိုင်ငံလန်ဒန်မြို့ကစိတ်တော်မတ်ဆိုတဲ့စီးရုံကသူနာပြုဆရာမတွေအင်တာဗျူးအနေနဲ့အလုပ်ရှုံနေကြတယ်အဲ့မှာသူနာပြုဆရာအမျိုးသမီးကအလုပ်လာလျှောက်တယ်အဲ့တော့အလုပ်လျှောက်ဖို့အရေးချင်းတွေမှာသူကဘာလုပ်လဲဆိုတော့အဲ့ဒီသူနာပြုနဲ့ပတ်သက်တဲ့ SAT လို့ test တစ်ခုကို British Embassy မှာဝင်ဖြေရတယ်အဲ့ဒါအောင်ထားရတယ်ပြီးတော့ language test တစ်ခုကိုဖြေရတယ်အဲ့ဒါလည်းသူအောင်ထားရတယ်ပြီးတော့အိန္ဒိယနိုင်ငံမှာ Nazin University ကနေပြီးတော့သူ NAS ဘွဲရထားမယ်ပြီးတော့အိန္ဒိယနိုင်ငံကလုပ်ငန်းခွင်မှာ Nazin သူလျှောက်တဲ့အလုပ်နဲ့ပတ်သက်တဲ့ဌာနမှာအလုပ်အတွေ့အကြုံအနည်းဆုံး4နှစ်5နှစ်ရှိရမယ်အဲ့ဒီအိန္ဒိယအမျိုးငယ်လေးအမျိုးသမီးငယ်လေးကသူ့မှာဒီအချက်လက်တွေပြည့်စုံပြီဆိုတော့ဒီအလုပ်ကိုသူလျှောက်လိုက်တယ်အချိန်မှာသူအင်တာဗျူးဖြေရတယ်အင်တာဗျူးကတော့ထုံးစံတိုင်း
Every interview Tana online Gani Biro, interview made a lune, Saitoma Hospital Gani, that I interviewed the PR. Long with a better Harry Miri. Maybe the Kama to interview passport body. I interview passport Dani, St. Thomas Hospital Gani Biro. You can no? Hospital Gani Biro to go. Visa Shabu to sponsor Sayo letter to be lady. What about Misha on me? Through a Sayo better be that. Arane, Eddie Mutu being a to UK immigration was Sima. Canado a look Kanzari to your Natari to your certificate, Canado language that it shit me at Tessie. Through Tamataro Tessie alone and certificate in a alo. Polite. Ero Lungensinger and Ezo Nalana don't la jare. Don't la jare kama. Tu Visa yare. Visa yabiro. Imatu a stud date them halide. A low samani so we to lay lema were. Eddie Lane said alone. Go aside hara. See you go be ambede. Throughout the Nangamaro relocation allowance local. A low shinga gonzai bide. Biro Yaulare, Nibu to a tonla, song habide, to Moleni ambedable. Pima long and win a sawan. Arane Didu Nabusiama, India Mutming Liga, to a shiga, Palupiamle. Do you gain and go, dear when Wapa may visane Yaulare, in abuse in the Pire? You gain a service to Pishan Bide. Diniama Sasabi Biogena the Kuga, General Bresis Kaisane, I Sassanide. Bresis Kaisadonga, Atiga Yuki Nanganga, Sanakan Welodonga, Iugani, Trouble Dwe, Atiga, Trouble Begani, maybe like it, Lu Amiazu ye, a Chow Pia Jenny, maybe at a Chow Yinga. EU Nanganiga. Uyopa Tamagarema to do Shini, Necession Nanga, Pineri Piedware, Federe Piedware do it. Penanga Pasweganga, EU Pasu Pibi Alma, Sweden Atopin, Sweden, UK Atopin, UK, France Atopin, France by Yebi. Eddie EU Nanga, Necession Pinebo, Necession Nangama, Chideniama, Nanga that yaw a queen ye a time. Doyan knee tie, Lokan Gwinshide, Bama Visa Lemelobu, Bama Lemelobu, Nanga that yawlube. Yojanaga, Sweden Bienegani, UK Bieneo Lalo de, Sweden Bienegani, Germany Bieneo Wallo de, Sweden Bienegani, Biro Pientego Wallo de, Jaidelu, anyhow, Jaidelu Wallo Yare. Ero skill liver and skill liver, to an Engam and the Laya Lolo Yare Hajaro. Umama Bulanengama, Romania Nengama, Dine, Pimu. Pimuno, Yazumu low like the cola de Ludia, Luta Lele Ludia, but Chachin Lama Wimbedo, UK Nangango, Twalabio, Shangluyare. Piro, UK Nangamale, Yazum Laluyare. Tamuri, Pienide. Now the chair, Ludan Shipyang Yare, Aqui she there to it. Canada Biodolo citizen rights so de, Nanganda Aqui Ludaima she there to it. To the Chida Nangang, Dwabi Nitan Luyare Kama. John of Yodalube, she Uyopa Nanganiga, EU Nangan Pieta, now jarre to it. It is a she Uyopa Nanganima, she do. Wing with the near to wing with Miare, Nangani, see same Pieta Kama, Dinanganu, ship young Nita, Lodi Shajara Kama. So Soromata, the scale liver, Twenty looked at it, Machuanchi though, Pina ye change Nedo, a twitch on Nero Ludiba, Yaulara Kama, UK Nangan ye. Logan Makama, a lokai, and skilly by the Shaba Labi, the Choajaro, a low lemeri in a dinangama, Quiri, Kanzare Sude, a Champia Jenny. EU Nanganda, Tigu. Welcome a lote, a Champia Jenny, Twata the Jong. Now the Jong Ale, EU Nangam, Majoinga, UK Nangaha, Tutelare, Pubulare at way. Tanangal Takaba Atu Nangama, Lungan, Gaba, semi Lungan, Mashida, Twenty and or Lodamia, shortish, Shabare Piatanari, Pelare. Eric Hajaro, Takaba Loma, she de Twenty and be the Atwitun Shido, Sosoroha, India, the Mibu, Dunabusia Malube, Lude Ule, Queen Ye, Baby Do. Takaba Loma, she de brain drain, welcome, Dinangama, she de Lu Acheco, PC Lu Yare, so de.
immigration ဥပဒေတွေပြဋ္ဌာန်းပြီးလုပ်ခဲ့တဲ့အခါမှာအဲ့ဒီ EU နိုင်ငံကိုဝင်လိုက်တဲ့အခါမှာ EU နိုင်ငံသားအမြောက်များလာပြီးတော့အလုပ်ကိုင်တွေအဲ့ဒီနေရာကိုအစားထိုးလိုက်တဲ့အတွက်တကဘာလုံးမှာရှိသောတခြားနိုင်ငံသားမှာအော်စတြေးလျနိုင်ငံသားအိန္ဒိယနိုင်ငံသားကနေဒါနိုင်ငံသားနယူးဇီလန်နိုင်ငံသားစင်ကာပူနိုင်ငံသားမလေးရှားနိုင်ငံသားတောင်ကိုရီးယားနိုင်ငံသားတို့မို့ဆော့အာဖရိကနိုင်ငံသားကင်ညာနိုင်ငံသားကျွမ်းကျင်သောလူများဗီဇာရဖို့အတွက် work permit ဗီဇာ UK မှာခက်ခဲလာပြီးသူတို့နေရာကို EU နိုင်ငံသားတွေအစားထိုးလိုက်တဲ့အတွက်ကမ္ဘာလုံးရဲ့ brain drain ကိုလည်းအားပေးရမကြဘူးဆိုတဲ့အယူအဆနှစ်ခုနဲ့အများဆုံးက EU ကနေနှုတ်ထွက်ဖို့အတွက်မဲပေးလိုက်ကြတာဆိုလိုချင်တာကဒါသူ့ရဲ့ immigration policy ဒါဆိုရင်လူသားဝါဒကိုအခြေခံတဲ့အတွက်လူတိုင်းဒီလွတ်လပ်စွာအခွင့်အရေးရှိပြီးမိမိနိုင်ငံမှာ UK နိုင်ငံမှာလိုအပ်ချက်အရာစင်ကာပူနိုင်ငံမှာလိုအပ်ချက်အရာဝတ်ပါမယ်လာလို့လူတွေဒီနိုင်ငံမှာလိုအပ်ချက်အရာဝတ်ပါမယ်နဲ့လာရောက်နေထိုင်တဲ့လူတွေဒီအဝတ်ပါမယ်နဲ့သူနေထိုင်ပြီးတကားလားဒီနိုင်ငံမှာပဲသူရွှေ့ပြောင်းခြေချနေထိုင်မယ်ဆိုရင်သူ့ရဲ့အနာဂတ်အတွက်ဘယ်လိုစဉ်းစားပေးမလဲဆိုတော့လူအခွင့်အရေးစံချိန်စံညွှန်းများနဲ့အညီစဉ်းစားပြီးသူတို့ဥပဒေတွေကိုပြင်ကြတာအဲ့တော့အဲ့ဒီပြင်တဲ့နေရာမှာစောစောတုန်းကသူနာပြုဆရာမလေးနတ်မသည်ပထမသူဝတ်ပါမေးဗီဇာနဲ့သူရောက်လာတယ်ရောက်လာပြီးသူမှတစ်နှစ်လုပ်တယ်ပြီးတာနဲ့သူဒီစစ်ဆက်ကြောင်းလမ်းမှုပေါ့နော် arranged marriage လုပ်တယ်ပြီးတော့သူ့ရဲ့ခင်ပွန်းကို independent visa ရှောက်ခွင့်ပေးတယ်ဒါနံပါတ်1ချက်စပြီသူဒီဝတ်ပါမေးဗီဇာနဲ့တရားဝင် legal status တဲ့ UK နိုင်ငံရဲ့လိုအပ်ချက်သူနာပြုကျွမ်းကျင်သောလုပ်ငန်းကို service လုပ်ပေးနေတဲ့အတွက်သူ့မှာ UK နိုင်ငံကပြန်လဲပေးဆက်သောအခွင့်အရေးတစ်ခုအဲ့ဒီအခွင့်အရေးသည်သူဝတ်ပါမင်းနဲ့အတူသူ့ရဲ့လူသားဆန်သောလူအခွင့်အရေးရ close family လင်မယားနှစ်ယောက်ကိုခွဲထားလို့မရတော့အတွေးခေါ်နော်နောက်တစ်ခုကနိုးစိုးရွယ်ကလေးငယ်ခွဲထားလို့မရတော့အတွေးခေါ်နော်အဲ့ဒါလူသားဆန်မှု universal human right ကနေလာတာအဲ့ဒီဥပဒေအရာလူအခွင့်အရေးစံချိန်စံညွှန်းများကိုလိုက်နာပြီး immigration ဥပဒေကိုပြင်ကာအဲ့ဒီအမျိုးသမီးကို independent visa ရှောက်ခွင့်ပေးတယ်ဆိုတဲ့ဘောဒီ family union မိသားစုတွေပြန်လဲပေါင်းစုဖို့အတွက်သူရဲ့ခင်ပွန်းအသစ်ဆက်ပေါ့ independent visa နဲ့အဲ့ဒီသူနာပြုဆရာမ visa 3နှစ်ရှိရင်သူလည်း3နှစ်အပြည့်ရတယ်အဲ့ဒါသူဒီနိုင်ငံရောက်လာတယ်ရောက်လာပြီးတော့ကျွန်တော်တို့လုပ်ငန်းခွင်မှာအလုပ်လျှောက်တယ်သူမှဗီဇာရှိနေပြီသူအမျိုးသမီး3နှစ်ရှိသူ၍အဲ့ဒါသူအလုပ်ရသွားတယ်ဒါဆိုရင်သူတို့ရဲ့ရှိရဘာဖြစ်မလဲသူတို့ရဲ့ future plan ရဥသူတို့ဒီနေရာမှာသားသမီးတွေယူဖို့ရှိလာပြီဒါအိမ်အောင်မင်္ဂလာဥစားပေါ့သူတို့ဒီနိုင်ငံမှာပေးဆက်ပြီးသူရကြဆိုလဲကျွန်တော်တို့လုပ်ငန်းခွင်မှာကျွန်တော်ကပြောသလိုတကဘာလုံးရဲ့ brain drain UK အိန္ဒိယနိုင်ငံရဲ့ IT ကူချင်းဆိုတဲ့ IT မျိုးကနေရောက်လာတယ် IT နဲ့ဘွဲရထားတယ်သူတို့လုပ်ငန်းခွင်မှာလောက်ခတ်နေဆိုတဲ့သဘောဒီနိုင်ငံမှာလိုအပ်နေတဲ့အလုပ်ကိုပေးဆက်တယ်အခွန်တွေပေးတယ်သူ့အမျိုးသမီးဆိုလဲဒီနိုင်ငံမှာလိုအပ်ချက်ရှိသောကျန်းမာရေးစောင့်ရှောက်မှုကိုလုပ်ပေးတယ်ဒါဆိုရင်သူတို့ဒီနိုင်ငံမှာပဲမိသားစုအခြေချတော့မယ်ဆိုရင်လူသားခွင့်ရရဘာဆက်လုပ်ပေးရမလဲဒါနိုင်ငံတကာ universal human right ပါအဲ့ဒါကဘာဖြစ်သွားလဲဦးကျွန်တော်ရှင်းပြနေတာလူခွင့်ရဝန်ကြီးဦးအောင်ဘယ်သူလဲမသိဘူးနာမည်တော့မေ့သွားပြီခန့်ထားတဲ့အတွက်ဒါတွေကျွန်တော်ဆက်ပြီးပြောတော့မှာဒီ immigration policy တွေအားလုံးဒီလူသားဆန်သောလူအခွင့်အရေးကိုစဉ်းစားပြီးချထားတာနော်ကျွန်တော်ကပြောသလိုမိသားစု union တွေမိသားစုအခြေချနေထိုင်မှုတွေဆိုတဲ့သဘောဒီ EU နိုင်ငံဖြစ်တော့ကတော့ EU နိုင်ငံမှာကဒီနိုင်ငံမှာအကျိုးရှိလားမရှိလားမသိဘူးဒီပြည်နယ်မှာသူလာရောက် UK နိုင်ငံမှာလာရောက်နေထိုင်တဲ့အတွက်သူလာရောက်နေထိုင်နေအဲ့ဒီအချိန်မှာကနလို့အလုပ်ရှိတဲ့လူတွေဒီကတော့သူ့အလုပ်လုပ်သွားပြီတချို့အလုပ်မရှိတဲ့လူတွေကဒီနိုင်ငံမှာလာပြီးဒီနိုင်ငံကနေပြီးတော့ဝန်ဆောင်မှုတွေနဲ့အလကားလာထိုင်စားတဲ့ပြဿနာတွေဖြစ်လာတဲ့အတွက်ကန့်ကွက်မှုတွေရှိတာဒါနောက်လူခွင့်ရတစ်မျိုးအဲ့တော့ EU က member state ဖြစ်တဲ့အတွက်စောစောတော့လို့အိန္ဒိယလို့ immigrant worker တွေကကြတော့ဒီနိုင်ငံမှာလိုအပ်ချက်ရှိလို့သူတို့ရဲ့ကျွမ်းကျင်တဲ့သူတို့ရဲ့ professional အသက်မွေးဝမ်းကြောင်းကိုကျွန်တော်တို့ဒီနိုင်ငံကအသုံးချတာဒီ
ဒီနိုင်ငံမှာနတ်စမရှာလို့မရလို့ဒီနိုင်ငံမှာဆရာဝန်ရှာလို့မရလို့ဒီနိုင်ငံမှာသိပ္ပံပညာရှင်ရှာလို့မရလို့ဒီနိုင်ငံမှာဘိုင်ယိုပညာရှင်တွေရှာလို့မရလို့အစားထိုးတာတကဘာလုံးမှာရှိတော့သူများနိုင်ငံကနေ train လုပ်ထားပြီးတယ်မြန်မာနိုင်ငံမှာပွဲရထားတယ်ဆရာဝန်တွေအိန္ဒိယနိုင်ငံမှာပွဲရထားတယ်ဩစတြေးလျနိုင်ငံပွဲရပြီအဲ့ဒီနိုင်ငံကပြုစုပြောင်းထောင်ထားပြီးတဲ့ဆရာဝန်တွေအဲ့ဒီအတတ်ပညာတွေသူတို့ရဲ့ကျွမ်းကျင်မှုတွေကိုကျွန်တော်တို့ UK နိုင်ငံကယူသုံးတာဒီလိုရှုထောင့်ကနေကျွန်တော်လူခွင့်ရေးရှုထောင့်ကနေကျွန်တော်တို့ကစဉ်းစားတာအဲ့တော့သူတို့ကိုအခွင့်ရေးပြန်ပေးတာဆိုတဲ့သဘောကြီးဒီလူတွေကဒီနိုင်ငံကိုလာတဲ့သူတို့ရဲ့ကျွမ်းကျင်မှုနဲ့ဒီနိုင်ငံကိုပေးဆက်ဖို့လာတာပြီးတော့ဒီနိုင်ငံမှာပေးဆက်ရတော့ဒီနိုင်ငံတွေအတွက်အရေးကြီးဆုံးအခွန်ကိုတရားဝင်ပေးဆောင်ထားတာစောစောတော့တချို့ EU နိုင်ငံသားတွေကလာပြောင်းတယ်အခွန်ပေးဖို့နေနေတာဒီနိုင်ငံမှာအလုပ်မရှိဘဲနဲ့ဒီနိုင်ငံကနေပြီးတော့အဲ့ဒီအခွန်ကနေပြန်ယူစားတာပြန်ယူသုံးတာမတူဘူးနော်အဲ့တော့အဲ့ဒီနိုင်ငံသားတွေဒီနိုင်ငံမှာဦးအခြေချတော့မယ် immigration policy ကတရားဝင် legal visa နဲ့တရားဝင်ဟုတ်လား visa ရှိပြီးတော့9နှစ်ဒီနိုင်ငံမှာစရောက်တဲ့နေ့ကနေ9နှစ်တင်ပြည့်တဲ့နေ့မှာသူရဲ့ criteria လို့တော့သတ်မှတ်ထားတဲ့ရာဇဝမှုတွေမရှိဘူးအခွန်မရှောင်ထားဘူးနော်သူရဲ့ social ဘယ်လိုပြောမလဲဟိုကျင့်ဝတ်သိက္ခာကောင်းတယ်အဲ့ဒါမျိုးတွေနဲ့မဖောက်ပြန်တဲ့လူဒီ permanent resident ဒီနိုင်ငံမှာတော့ indefinite leave to remain permanent resident ပဲဘယ်တော့မှဒီနိုင်ငံကနေပြီးတော့သွားကြမလို့ဘူးအမြဲတမ်းဒီနိုင်ငံမှာနေထိုင်ခွင့် visa PR ရှောက်ခွင့်ရှိတယ်အဲ့ဒီနေရာမှာအဲ့ဒီ PR ရှောက်တဲ့နေရာမှာလဲစင်ကူနိုင်ငံနဲ့မတူတဲ့နောက်တစ်ချက်ဒီစင်ကူနိုင်ငံမှာကလူအခွင့်အရေးကိုအပြည့်အဝမလေးစားပဲအလုရှင်ရဲ့ထောက်ခံမှုလိုအပ်တယ်တကယ် UK နိုင်ငံ EU နိုင်ငံအမေရိကန်နိုင်ငံဆွီဒင်နိုင်ငံဒီမှာတော့အလုရှင်ရဲ့ထောက်ခံစာမလိုဘူးအဲ့ဒါဒီတဆင့်သူကထိန်းချုပ်တာလူသားအခွင့်အရေးဖြစ်တဲ့အတွက်ခဏတော့သူ့ကိုလွတ်လပ်စွာရှောက်ခွင့်ပေးတယ်သူဒီသူ့ရဲ့ criteria ဖြစ်တဲ့ဒီနိုင်ငံမှာ9နှစ်တင်ပြည့်တဲ့နေ့မှာ permanent resident ရှောက်ခွင့်ပေးတာပြီးတော့ permanent resident မှာတကယ်တော့လိုရတဲ့စာစတန်းတွေပြည့်စုံသွားပြီး permanent resident ဖြစ်ပြီး indefinite leave to remain တနှစ်တင်ထပ်ပြည့်တဲ့နေ့မှာ permanent PR နဲ့တနှစ်တင်ပြည့်တဲ့နေ့မှာနိုင်ငံသားရှောက်ခွင့်ပေးတယ်အဲ့ဒါကို neutralization လို့တို့ကသုံးနှုန်းတယ်အဲ့ဒါကဘာပြောလဲရှောက်နိုင်ငံသားမမလို့ပြောရင်တော့ပြုတ်နိုင်ငံသားအဲ့ဒီအချက်လက်နေနဲ့ပြည့်စုံရင် automatic နိုင်ငံသားဖြစ်သွားပြီအဲ့ဒါနိုင်ငံသားသွားတော့နိုင်ငံတကာကလက်ခံထားသောလူအခွင့်အရေး universal human right လူအခွင့်အရေးအခြေခံကမ္ဘာလုံးဆိုင်ရာလူအခွင့်အရေးနဲ့အညီပြဋ္ဌာန်းထားသောဥပဒေများဒါနိုင်ငံသားဖြစ်တဲ့လမ်းကြောင်းတခြားအခုလိုအနေထားမှာဟလာမြန်မာနိုင်ငံကိုပြန်ရင်ဟလာမြန်မာနိုင်ငံကိုပြန်ရင်နှိမ့်ဆက်ညှဉ်းပန်းခံရမယ်ဆိုရင်တော့ political asylum လို့ခေါ်တော့နိုင်ငံရေးခိုလုံခွင့်တောင်းလို့ရတယ်အဲ့ဒါမျိုးဆိုရင်အဲ့ဒီအချက်လက်တွေပြည့်စုံနေဆိုရင်နိုင်ငံခိုလုံခွင့်ပေးတယ်နိုင်ငံရေးခိုလုံခွင့်ပေးရင် legal status တစ်ခုရမယ်အဲ့ legal status ကနေပြီးတော့2နှစ်နေထိုင်ခွင့်ပေးသလား9နှစ်ဘယ်လိုပဲပေးပြီးတာနဲ့ဒီနိုင်ငံမှာတရားဝင်9နှစ်ပြည့်တဲ့နေ့မှာသူ permanent resident ရှောက်လို့ရတယ်9နှစ်ပြည့်ပြီးရင်ဆိုတော့ procedure အတိုင်းပဲတစ်နှစ်ပြည့်ရင်နိုင်ငံသားရှောက်လို့ရတယ်အဲ့ဒါနိုင်ငံတကာကလက်ခံထားတာဆွီဒင်နိုင်ငံစင်ကာပူနိုင်ငံမှာတော့10နှစ်နေမှပေးတယ်တခြားမလေးရှားကျွန်တော်မသိဘူးကျွန်တော်သိတာပဲကျွန်တော်ပြောတာဂျပန်ကျွန်တော်မသိဘူးတောင်ကိုရီးယားကျွန်တော်မသိဘူးကျွန်တော်သိတာဒီဆွီဒင်နိုင်ငံလဲ9နှစ်ပဲကျွန်တော်ဆိုရင်ဆွီဒင်နိုင်ငံသားဖြစ်တဲ့အတွက်ဒီနိုင်ငံကိုဆွီဒင်ပြည်နယ်ကနေပြီးတော့ UK ပြည်နယ်မှာကျွန်တော်လာရောက်အခြေချနေထိုင်တယ်အလုပ်လုပ်တယ်ပြီးမှအခွန်ပေးတယ်9နှစ်ပြည့်တဲ့အချိန်မှာကျွန်တော်ကျွန်တော်ပြောတဲ့ indefinite remain ပေါ့နော်ပြောချင်တာက permanent resident ရှောက်လိုက်တယ်တနစ်ပြည့်တဲ့နေ့မှာကျွန်တော် permanent resident ဖြစ်ပြီးတနစ်ပြည့်မှာကျွန်တော်နိုင်ငံသားရှောက်တယ်ပြီးခဲ့တဲ့နှစ်ကျွန်တော် live ပြောနေတဲ့အချိန်မှာပဲကျွန်တော်British citizen အစစ်ဖြစ်သွားတာဒါဒီနိုင်ငံသားတစ်ခုကိုသွားခြင်းတဲ့လမ်းကြောင်းအဲ့တော့ဆိုလိုချင်တာကကျွန်တော်မနေ့ကပြောနေသလိုပဲကျွန်တော်တို့ G7 နိုင်ငံများသည်သူတို့သတ်မှတ်ထားသောစံချိန်စံညွှန်းများကိုလေးစားလိုက်နိုင်ရသောနိုင်ငံရေးသမားများ G7 နိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးတွေ G7 နိုင်ငံရဲ့ခေါင်းဆောင်များသည်လွှတ်တော်အမတ်များသည်ဒီ international human right လို့ခေါ်သော universal လူ့အခွင့်အရေးများနိုင်ငံတကာလူ့အခွင့်အရေးများကိုလေးစားလိုက်နာတဲ့နိုင်ငံရေးသမားများအဲ့ဒီသူတို့လိုက်နာတဲ့နိုင်ငံသားများအရာမြန်မာနိုင်ငံမှာလွတ်လပ်စွာစန္ဒဖော်ထုတ်နေသောယနေ့ကလေးငယ်များကို
တရားဖိနှိပ်နေတဲ့အတွက်အဲ့ဒီကလင်းငယ်များဘက်ကရက်တည်ပြီးမြန်မာနိုင်ငံသူနိုင်ငံသားများဘက်ကရက်တည်ပြီးလွတ်လပ်စွာသဘောထားဖော်ထုတ်ခွင့်ပေးပါဆိုပြီးပထမဆုံးသမ္မတဂျိုးဘိုင်ဒန်ရဲ့ပထမဆုံးအာဏာသိမ်းတဲ့ပထမဆုံး statement မှာအဲ့ဒါပဲထုတ်ထားတာဒါကနေစတာကုလသမဂ္ဂကလည်းအဲ့ဒါပဲပြောတာကုလသမဂ္ဂ special reporter တွေဒါပဲပြောတာပြောချင်တာကလွတ်လပ်စွာဆန္ဒဖော်ထုတ်မှုတွေလူတစ်ယောက်ရဲ့အခြေခံလူအခွင့်အရေးလွတ်လပ်စွာဆန္ဒဖော်ထုတ်မှုတွေအဲ့ဒီလွတ်လပ်စွာဆန္ဒဖော်ထုတ်ပြီးမှပြည်သူတွေကသူတို့ကတော့မဲခိုးတယ်မဲလိမ်တာကိုမဟုတ်ပါဘူးဆိုလမ်းပေါ်မှာဆန္ဒပြပြဆိုရင်သူတို့ပြောတဲ့ reason တွေမမှန်တော့ဘူးဒါဆိုရင်သူတို့အာဏာပြန်ပေးလိုက်ရမှာဒါကြောင့်ကျွန်တော်တို့ဒီ main point ဖြစ်တဲ့လွတ်လပ်စွာဆန္ဒဖော်ထုတ်မှုကိုအတိအကပထမဆုံးတောင်းဆိုတာဘာဖြစ်လို့လဲအာဏာသိမ်းရတဲ့အဓိကအကြောင်းရင်းသည်လွတ်လပ်စွာဖော်ထုတ်ခွင့်ကျွန်တော်တို့မဲပေးထားတဲ့မဲခိုးတယ်မဲလိမ်နေဆိုပြီးအကြောင်းပြချက်နဲ့သူတို့ဒီနိုင်ငံတော်အာဏာကိုယူလိုက်တာပြီးမှသာလင်2008ဖွဲ့စည်းပုံအခြေခံဥပဒေကိုလည်းယုံကြည်တယ်လဲပြောသေးတယ်2008ဖွဲ့စည်းပုံအခြေခံဥပဒေမှာအတိအကျပြဋ္ဌာန်းထားတယ်နောက်ကြောင်းပြန်အရေးယူလို့မရအဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုလည်းကြမ်းကြိမ်ထားတဲ့လူတွေအကျန်းစုတော်မှာအခုကျွန်တော်တို့အစိုးရအဖွဲ့ကိုတရားစွဲထားတာအားလုံးဒီနောက်ကြောင်းပြန်အရေးယူတဲ့ဥစ္စာတွေနဲ့အခုတရားစွဲနေတာအထူးသဖြင့်ဒေါအောင်ဆန်းစုကြည်သမ္မတဦးဝင်းမြင့်နဲ့အတူနိုင်ငံတော်မှာတာဝန်ထမ်းဆောင်ခဲ့သောဝန်ကြီးများကို2008ဖွဲ့စည်းပုံအခြေခံဥပဒေလည်းလက်ရှိသေးတယ်လို့သူတို့ကြွေးကြော်တယ်နောက်ကြောင်းပြန်ဥပဒေရေးယူလို့မရတဲ့ဥပဒေကိုလည်းကြမ်းကြိမ်ထားတယ်ပြီးတော့အဲ့ဒါကိုလည်းအသက်နဲ့လဲပြီးကာကွယ်မယ်လို့ပြောထားတဲ့လူတွေကနောက်ကြောင်းပြန်အရေးယူနေတာသူတို့ကကြတော့သမ္မတဦးသိန်းစိန်တို့သမ္မတအဲ့တော့ဗိုလ်ချုပ်မူကြီးတန်းရွှေတို့ကိုအဲ့ဒီဥပဒေအရအရေးယူလို့မရအောင်သူတို့ထည့်ထားပြီးတော့ဦး NLD အစိုးရလက်ထက်ကြတော့အဲ့ဒီဥပဒေနဲ့ပဲသူတို့ပြန်ဆွဲတယ်အမှုတွေဆင်းတယ်ယနေ့ဒီရုံးမတော်ရသေးဘူးပြီးတော့အဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကလည်းအသက်ဝင်နေသေးတယ်ပြောတယ်ပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေရပဲတရားဥပဒေနဲ့ညှိနှိုင်းကြပါဆွေးနွေးကြမယ်လို့တရုတ်နိုင်ငံကထောက်ခံတယ်အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေရနောက်ကျောင်းပြန်ရေးယူလာတဲ့ကိစ္စကိုတရုတ်နိုင်ငံတခွန်းမှမပြောဘူးရုရှားနိုင်ငံတခွန်းမှမပြောဘူးကုလသမဂ္ဂလုံခြုံရေးကောင်စီကထောက်ပြဖို့ကြိုးစားတယ်အနောက်နိုင်ငံတွေကတရုတ်နဲ့ရုရှားကကန့်ကွက်တယ်နှစ်ချက်ကြည့်သွားပြီနော်ဒါဆိုရင်မဲခိုးတယ်မဲလိမ်တယ်မဟုတ်ပါဘူးဆိုပြည်သူတွေအားလုံးတန်းပေါ်ပါကျွန်တော်ပြောတာမပြစ်နဲ့မဖမ်းနဲ့မင်းတို့ရဲ့စန္ဒတွေကိုမဲယုံလို့ရင်တော့အချိန်ကြာသေးတယ်ပတ်စံကုန်သေးတယ်ပြည်သူတွေလမ်းပေါ်ထွက်ပြလိုက်ဆိုရင်အဲ့ဒီပြည်သူတွေကဘယ်သူရဲ့ချင်းချောင်းမှာပါပဲဘယ်သူရဲ့ပတ်စံမှာပါပဲလမ်းပေါ်ထွက်ပြလိုက်ပြီဆိုရင်ပြီးသွားပြီအဲ့ဒါကို main point ကိုလည်းအနောက်နိုင်ငံများကလူသားတွေရဲ့ universal human rights ဆိုတဲ့အခွင့်အရေးကိုကင်ဆောင်ထားပြီးတောင်းဆိုပေးတာအဲ့ဒါကိုမှသူတို့ကမပန်တဲ့လူတွေကိုငင်းချမ်းစွာဆန္ဒပြခွင့်မပေးဘဲနဲ့တဆင့်ပြီးတဆင့်ရပိုင်နဲ့ခွဲစတိုင်ပါတဲ့ဖြစ်ထုရိုက်သန္တာဖိနေအခုဆိုရင်အများကြီးဖြစ်ကုန်ပြီ3လမှာပြောချင်တာကအနောက်နိုင်ငံခေါင်းဆောင်များသည်သူတို့ရဲ့ commitment ကိုသူတို့ကြည့်တယ်ဒါဆိုရင်လေသူတို့တောင်းဆိုပေးတဲ့လွတ်လပ်စွာဆန္ဒပြမှုတွေမဖြစ်ပါနဲ့လွတ်လပ်စွာ arbitrary arrest လို့ခေါ်တာပေါ့ရဲဆက်မနှိမ်နှင်းပါနဲ့ရဲဆက် violence တွေမလုပ်ပါနဲ့လို့ပြောနေတာတောင်ဆက်လုပ်တဲ့အခါမှာအနောက်နိုင်ငံခေါင်းဆောင်များကတဆင့်ပြီးတဆင့်ဆက်လက်စူးစမ်းဖို့အတွက်သူတို့အခု commitment နေနဲ့ G7 စီမှာဆွေးနွေးကြတာသူတို့စကားတိုင်းသူတို့ရက်တည်တာဒါဆိုရင်ဒီလိုမှမသွားတော့ဘူးဆိုရင်နောက်ဆုံးတစ်ကမ္ဘာလုံးကိုအကူအညီပေးပါကမ္ဘာလုံးကိုအကူအညီပေးပါဆိုပြီးတော့ပြောနေတယ်အဲ့ဒီမှာဒေါက်တာဆဆာရဲ့အဓိကအင်တာဗျူးတွေမှာဒေါက်တာဆာပြောတဲ့စကားဒီမင်းတို့ကုလသမဂ္ဂကငါတို့အကူအညီပေးနေတယ်မင်းတို့လုပ်ပေးပါမင်းတို့မှမကူညီတော့ဘူးဆိုရင်တော့ငါတို့ဒီရွေးချယ်စရာမရှိတော့ဘူးလို့ဒေါက်တာဆာအချိန်ချင်းပြောခဲ့တယ်နောက်မှကျတော့ရွေးချယ်စရာလမ်းကြောင်းတွေမရှိတဲ့အခါမှာ People Defense Force ကိုဖွဲ့လိုက်တယ်ဖွဲ့ပြီးတဲ့နေ့မှာပဲ BBC ကဒေါက်တာဆဆာကိုအင်တာဗျူးလုပ်တယ် BBC ကအဲ့မှာတောက်လျှောက်မေးပြီးမင်းတို့ဘာကိစ္စစစ်တပ်ဖွဲ့တာလဲအဲ့ဒါဆိုရင်ပို့လို့ဘာဖြစ်လို့မင်းတို့ဒီလိုဥစ္စာလုပ်နေတာလဲမင်းတို့ဘယ်ကနေလက်နဲ့ရမှာလဲအဲ့ဒါလှုပ်လိုက်ရင်မင်းတို့ပို့ပြီးတော့ violence ဖြစ်သွားမှာမဟုတ်ဘူးလားဆိုပြီးတော့ BBC ကအဲ့ဒီ shoot out ကနေဒေါက်တာဆာကိုဖိပြီးအကုန်မေးတယ်အဲ့ဒီချိန်မှာဒေါက်တာဆဆာဒီအလွန်အမတန်ပါးနဲ့လိမ်မာစွာနဲ့ဖြေသွားတဲ့အဖြေများသည်ငါတို့ defense လုပ်နေတာငါတို့ defense လုပ်နေတာမင်းတို့ကဘာကြီးကိုငါတို့ defense လုပ်ပေးဖို့အချိန်တွေပေးခဲ့တယ်ကူညီပေးပါလို့ပြောတယ်ဒါပေမဲ့အချိန်ကတော့3လပဲရှိသေးတာပေါ့လေကဘာ process က3လတော့မရဘူးလေ
တော်တယ်ပါယူအမ်မှာမရဘူးဗျာလုံကျွင်းကောင်စီမှာမရဘူးဗျာပြီးတော့ဗာပြောလုံကျွင်းကောင်စီကနေကုလသမဂ္ဂအထွေထွေညီလာခံအရေးပေါ်ခေါ်ဖို့တဲ့လောက်ရမယ်အဲ့ဒါလည်းမဲခွဲလို့မရဘူးတရုတ်ကရုရှားကိုနိုင်ငံမထောက်ခံတဲ့ခါကျတော့နောက်ဆုံးစက်တင်ဘာအောက်တိုဘာမှာဖွင့်မယ်ကုလသမဂ္ဂရအထွေထွေညီလာခံကြီးကိုစအောင်ရမယ်အဲ့ဒီ process တွေရှိတယ်ဒါပေမဲ့ဒါဒေါက်တာဆာပြောတဲ့ reason မင်းတို့ကငါတို့ကိုကာကွယ်ပေးပါလို့ပြောတယ်ငါတို့ကိုမတရားဖိနှိပ်နေတယ်မတရားဖမ်းဆီးနေတယ်မတရားအကြမ်းဖက်နေတယ်မင်းတို့ပြောတဲ့လွတ်လပ်စွာဆန္ဒဖော်ထုတ်မှုတွေငါတို့လုပ်နေတယ်2008ဖွဲ့စည်းပုံရလဲနောက်ကျောင်းပြန်ရေးယူလို့မရဘူးပြောအရေးတွေကုန်ယူနေတယ်အဲ့လူတွေကိုလှုပ်ပေးပါဆိုတော့လည်းမလှုပ်ပေးဘူးဒီအတွက်ငါတို့ကိုကာကွယ်ဖို့အတွက်ငါတို့ People Defense Force ကာကွယ်ရေးတပ်မတော်ကိုဖွဲ့တယ်ဆိုပြီးပြောတယ်ဒါဆိုရင် BBC အမေတယ်မင်းတို့ဘယ်လဲနဲ့ရမှာလဲဘသူကပေးမှာလဲအဲ့မှာတော်ဆဆာကဘာပြောလဲဆိုတော့ငါတို့နိုင်ငံမှာလုံခဲ့တဲ့ကတိုင်းသားဒေသတွေမှာလက်နက်ကြိုက်ထားပြီးတော့ဒါတွေအားလုံးဖြစ်တဲ့ဒီလူတွေအားလုံးငါတို့ Federal RPG ပေါ်လာမှာဖြစ်တဲ့အတွက်အဲ့ဒီတွေငါတို့တော်ဆာအဲ့လိုလှပအောင်ဖြစ်တယ်အဲ့ချိန်မှာဟောထပ်မေးပြီအဲ့ဒီတိုင်းသားတွေအားလုံးကလည်းမင်းတို့ထောက်ခံနေလို့ဆိုတဲ့တရင်ငါတို့ဦးတည်မရသေးဘူးကျွန်တော်ပြောတာနော်ချက်ချင်းဟိုကထောက်တယ်ဘာလို့တိုင်းသားတွေအကုန်လုံးလက်နက်ကြိုက်တိုင်းသားတွေအားလုံးမပါသေးဘူးဆိုတာသူတို့သိတယ်အဲ့ချိန်မှာတော်ဆဆာကခဏလိုပဲပြန်ဖြေတယ်ဒါပေမဲ့ तू ဖြေသွားတာဒီအကုန်အလှပါပြောချင်တာကလက်နဲ့ပဲရမှာလေမင်းတို့ကဘသူက support လုပ်မှာလဲအဲ့ဒီမိကုန်းနှစ်ချက်ဒါဆိုရင်တေချာတခုကတော့တရုတ်နဲ့ရုရှားတော့ support လုပ်မှာမဟုတ်ဘူးတေချာတခုကအခုအတွေ့အကြုံများအိန္ဒိယက support လုပ်မှာမဟုတ်ဘူးအဲ့ဒါတော်စားလည်းပြောရတယ်အာဆီယံက support လုပ်မှာမဟုတ်ဘူးဒါဆိုရင်ကျွန်တော်တို့မှာအားကိုးစရာအနောက်နိုင်ငံများပဲရှိတော့တာဒါဆိုရင်အနောက်နိုင်ငံများသည်ယခုအရေးခင်းမဖြစ်ခင်တည်းကမြန်မာနိုင်ငံနဲ့ပတ်သက်ပြီးအရေးခင်းနှစ်ခါဖြစ်ထားတယ်မြန်မာနိုင်ငံသမားများအိပ်ပပျော်ပါနဲ့တစ်ချိန်ဗမာဖြစ်တာလေ1988အရေးခင်းတဲ့အတူဒေါ်အောင်ဆန်းစုကြည်ရဲ့နိုဘယ်ငြိမ်းချမ်းရေးဆုနဲ့အတူတကဘာလုံးဟိုးလေးတကြောဒီမိုကရေစီအိုင်ကွန်ငြိမ်းချမ်းရေးနိုဘယ်ဆုရှင်ကိုအကျယ်ကျုံနဲ့အချင်းချထားပြီးသူမရဲ့ထင်ပေါ်ကြော်ကြားမှုတွေတင်ကြားမှုနဲ့ကမ္ဘာခေါင်းဆောင်အဆင့်ကိုသမ္မတအိုဘားမားလိုလူကတော့သူ့ကိုလေးစားရပါတယ် encourage ပေးရပါတယ်အားကြရပါတယ် Mrs. Clinton နိုင်ငံခြားရေးဝန်ကြီးကတော့သူ့ကိုလေးစားတော့ပြောခဲ့တော့ကမ္ဘာခေါင်းဆောင်အဲ့တော့ကမ္ဘာနိုဘယ်ငြိမ်းချမ်းရေးနိုဘယ်ဆုရှင်များမန်ဒဲလာတို့ဖုန်တိုကြီးဒိုစမန်တူတူတို့အိုင်လန်ကနိုဘယ်ဆုရှင်တို့အများကြီး support လုပ်ခဲ့တယ်အဲ့ဒါမြန်မာနိုင်ငံရဲ့ပထမဆုံးကမ္ဘာကျော်အဲ့ဒီချိန်မှာဒေါ်ဆန်းစုကြည်လွတ်မြောက်ရေးကိုတကဘာလုံးမှာရှိသောလူအဖွဲ့အစည်းများအလူခွေရေးအဖွဲ့အစည်းများအကြီးအကျယ်ကမ်ပိန်းတွေလုပ်ပြီးဒေါ်ဆန်းစုကြည်အသက်60ပြည့်မွေးနေ့ကိုမွေးနေ့ရှင်မပါပဲတကဘာလုံးမှာကျင်းပပေးခဲ့ကြတယ်နိုဘယ်ပညာရှင်နိုဘယ်ဆုရှင်တွေကဒါပထမအရေးခင်းအဲ့ဒီကနေပြီးတော့2008ဖွဲ့စည်းပုံအခြေခံဥပဒေပေါ်လာပြီးတကဘာလုံးဟိုးလေးတကြောနဲ့ကဘာပေါ်မှာအရက်ဆက်ဆုံးအဖိနှိပ်ဆုံးအာဏာရှင်တစ်ခုကနေပြီးတော့သွေးမြေမကြပဲဒီမိုစီ transition ကိုအပြောင်းလဲဖြစ်ပြီးဆိုတော့တကဘာလုံးအုပ်အော်တောင်းနေထောက်ခံခဲ့ကြတယ်စံပြအနေနဲ့ကဘာမှာဖြစ်နေတဲ့စစ်ပွဲများကိုစံပြအနေနဲ့အရေးခင်းကြီးတစ်ခုအကြီးအကျယ်ဖြစ်ခဲ့တယ်ဒါပထမကဘာကျော်သတင်းတစ်ခုအဲ့ဒါတော့နည်းနည်းကြာသွားပြီပေါ့နောက်သတင်းတစ်ခုအဆိုးသတင်းတစ်ခုမှန်ပါတယ်မြန်မာနိုင်ငံမှာလွတ်လပ်ရေးရပြီးကစားတဲ့ကလူတန်းတူအခွင့်အရေးရဖို့အတွက်လွတ်လပ်ရေးနဲ့အတူပေါ်ပေါက်လာသောပင်လုံစာချုပ်အရတိုင်းသားများတန်းတူအခွင့်အရေးရတိုင်းသားတွေလက်နက်ကန်တော်လှန်နေတာကြားလာပြီအဲ့ဒီအတွက်လေအာဏာရှင်အဆက်ဆက်ကအဲ့တိုင်းသားဒေသတွေကိုဖိနှိပ်မှုတွေရက်စက်မှုတွေမဒိန်ကျင့်မှုတွေတပ်ဖြတ်မှုတွေဘုံကျဲမှုတွေနဲ့မြောက်များစွာသောတိုင်းသားများအသက်တွေတည်ခဲ့တယ်ဒုက္ခတွေရောက်ခဲ့တယ်ဘဝတွေပြက်ခဲ့တယ်စီးပွားတွေပြက်ခဲ့တယ်အဲ့အနေမှာယူရီးယားရဲ့ဒုက္ခသည်စခန်းကကဘာကျော်ပါမဲလာဒုက္ခသည်စခန်းနိုဘိုဒုက္ခသည်စခန်းအများကြီးပါပြီးတော့အိန္ဒိယမှာရှိတယ်အိန္ဒိယကလည်းလက်ခံတယ်အရင်တော့အရှိမြော်မူဝါဒအနောက်မြော်မူဝါဒကနေနောက်ပိုင်းအရှိမြော်မူဝါဒပြောင်းသွားတဲ့ခါမှာလက်မခံတာပြီးတော့မလေးရှားဒုက္ခသည်စခန်းတွေကိုရောက်ကြတယ်ဒီဒုက္ခသည်စခန်း၃ခုကနေပြီးတော့ကုလသမဂ္ဂ
Kula Tamaga, no, John Gola. Mamilani. General Agoni, the Kula Tamaga. Edi Kula Tamaga. Dogate Samia Sayama, Mindio, UNHCR, the same. Regisari Lobby, Eddie Lumiago, Yamaning and Malay, Alon Amden, Pine needed. A suya the poet, she needed to it. Anna she needed to it. Yamaning and Piamu Pina Nekama, the Kavalum, Tadiakaba, Miago, Chichani Timbu. Eddie Kula Tamaga. Jusa Bigera, Mamilani. Bamabi, John Kula Tamaga, Matibuza Machibuno, Jonoroa Matibe, Ebioneda. Kula Acontide. Babylone, Eddie Longa, Eddie Ludi, Along Kula Maha, Juidara. Basani Pidare, Sayidi Pidare, UNC, Trocore Valen. I am Oro, Poesy and the same. The Cabaloma, she the Chechini, Poesy Mia the same. Chechini, no? I see Asia the same. A Chechamudi loader. But do a sabido, a meow call a lesor. Tamara, Bush letema, and Nebo, letema, to amuse me, Laura Bushcani below. Edian and go Asian, see we latayine. A doga there's a can with Toya Lepapi, Edian the same, Yamaki, doga de mia to the pay. A doga there's a can, Gani below, a meow, American and go. Ship young would like it. Yeniti, American and Madudia, Amiazo, Chesania, Yeniti Maning and Adiga Ayasara. Republican Party letema, Massa Bush, ye, Comune. Killing the letter Masara Ramuno. Pima Obama Sadwara. Piojinaga. Any chamber, a ship young moody, loaded a chamber. Ganado, IOMD, UNHCR, ICRC, and which a meow budget told me, Dilu go, Taine Chibi, ship young Zedi go bigera. Piro, it took out the Sakani bar, she did Ludigo, Kulatamaga, Chuit Hayara, and it owns a Lise Camia. Mamilani. Chuit Hara. Ne Tonze Lise Juidara. Kulamaga about with the Kabaloma, she got a Lucian and Amia Juidara. Yamaning Kabaga Ludi, the Juidara, Machibuno. Kabaga, Yamaning and Darigo, Juidara. Alam Yamaning and Nanga in Lome, so they Ludi Alo. Nanganagago, Sogamo Capione de Lumia Alo. Kulamagago, Sogamo Capione Lumia Alo. Tira the Kuga. Yamaning and Gabe, Tropo Machizushida, Troga Mabi Baba Malura. Dojanaga, Eddie Doga de Aludi, Yamaning and Annie, Memaning, go flit job, Yamaning and Yimbo Mudi job, Yaya in Biowani, go changing Matelo, go changing Mabiello, Chillare, Pacing Lare, Dinang and Darigo. Eddie Shaba, Pierre Machida, Padua Machuiharam Shibu, Pay Nanga the Mama Machuiharam Shibu, Pay Soyama Chuiharam Hobu, Tagabaloma Chuihara. Tagabaloma Judara. The war is watching Lubionehama. The war balonile. Agumata Inu Lama Bione. Tagabalunga. Tamuji Habida. Chuihara. Kulamagale, Kulama, budget in a lara. Piro, Nangadi, and on Nangadi Alo, a to be Sweden Nangan, Norway, Dama, Amiaji Tropasani Pitara. Udiba, Chida, the Remediari, Amiaji, the Enema Chida, the Nanda de Lude, Mayadi, Yene. Piedema when we don't take out in a palm widow. Losani, the Ludeasa 80% of my king is out. I'm young, Yamaning and Pupi young label to through Mujeri, Yini Bigere, policy de Kuji Gere, Eddie Doka young need, Doka de Mia, Lagaro need Tainan, Sweden and UK and Uyaban and Mia, American and Ocean and Canadian and Lu, call you Bido, Atheno Lumio, Atheno Dangan Darego, Chuemwe Puzu South. Jesus or I looked in there. The Lozabu to Jesus. Erianima. At a Yikin Dawes Suji, a shame one at the Biane Pilarano. Elo, Doka in the Gabalo, Machi de Pok, Undon body. Hing as with Javabi, Babylole. Not how she poes even chicken, Ude do. Yamaning and Larry Silo Doabi. Yamaning and Larry Tail. Twitter time moody machine, I think good young lady Chijaro me. Kabajia, the pinchaggy. Edichema, thank you, Nidari. Papilule, Kobo, Guji, Atada Mari Penilu. Yojanaga, Kabajia, Tapin Chawa. Tabi me. Then it down, Tabi Michawa. Medila, you can Saravi. Peter Nangan Lumpiadavi. Peter Sidway, you can Saravi.
Piro, Rohingya Piadana Sarorabi. Ujanoro, Lungeri, Mamuidebu, Rohingya Piadanadi, Uniwi letter de Apiatara. Eri dega in Bangladesh, Kanakana, Amondo Canada, Kanakana, Arakula Tamaka, Agundi, Edale, Kula Tamaka, Betuidara, Genopiolu. Kulamaka, Madamaya, Gojida, Kabara, Betuidare. Tabime, not si poesibon chica, di Piadana, in the Pibiro, Naro Yata, Asoya, Delabi, Naro democracy, look when you go, twinkling on a jado. Nanga the body, let you, between Gubiami, Babirole. She says she now by Eddie Nanga the Mari, Nanga colon windy down me, Takaba Longoma, Dimozina, Luque, Dimozi, Luquis, or Takaba Loma, she that Flodorima, Takaba Loma, she that Thionishima, Sanari Piara, Takaba Longa, mere water into it, Habibi. How does we know? Eddie Luque Tokane, and Eddie Badina, Yada Soyara, Telabi, so you know. Naroganaro, Kabajiga, Tanda, or Wondo, Body door. Jababi, so we do. Kabajiga tapping Chakazabe, she did. Eddie Piana, Tapia. Da Pandia, Ludi Pandida, no, Jonavera. You're pissing away beyond it. Yamadidicadi, a soul zone it, I will get a soul zone. Below your volley. How long did it die? Ethnic cleansing, now so genocide of you go. General Nemetadamu. Now so through the Malada. And these own ethnic cleansing or a single Yaldora. Genocide can I made out. Ethnic cleansing or alarm and I tell you, Pimuno. Ludam, you never, you don't on lobby like that. So can we. I mean, 30 in nearly. Evidence, 30, science, ma, 30 is what I lose. Meow meows or Ludiga. Japa and Rima. Yamaning and Annie, Nezego baby, being at it for your lobby. You listen, Haji. So long as Tapiele Chagas have a she did. Tilu the thing that she yelled like Batu Male. Minonang at all. Let us have a mount over like it. Luda. The yet him sign the Wamali. The Yamada the Wamali. Any time, Mamma, cling Eddie. Main beauty. Pare. Ujanoro. Tajivio ori pare. Edo. Ganado sango lila ado. Kaba. Nanga miaga. Mani namiamu. Juyabiami. Uno mumbuji the coup. Jojanaga. The Kabalunga. Macamiana. Capibiami. Unatown the city Pita, no mano. Eddie Dudia J. Ruinja Yekima. Natam the city so that Tagabalunga Macamiana Pibiami. Papirule. Nado Gubetro Chigite on Pieleo. Lope like Bibi. Narule, Naruya Sandy was shopping that also Posibundi, but the young man Thea on it all. Yada Asoya. Maybe Korasanga no Yana did it. Yada the Ocho de Cajano, the Piadanari, the PB Piabi, Doga de Casarile, Shemi Subiro, Joria, Doga de Sakani, Paybo, Dawsonibi. Papirule. Wundo won boli. But do join it, Ale. Pierre Ludilla join it, Allah. Kabaga join it, Yara. Kulamagaga join it, Yara. Piadana, Kopiadana. Now the Labiami. Yoria Doga de Sakano, Mapaya debu. Now Doga de Sakabama, a cheese good happy labian. Bea Lare, Tank made her. Luda. Edo Takaba Lunga, oh, don't name Pibiro. Macamia night, Pibi. Takaba Loma. Say this, who Jabi. Babilo say so. Don't also we are the Louis, don't know somebody. Don't know Conley. Jine Yambido, the Luda Mobu. Gas by land of Yami, the Luda Mobu. Diogo Yamsabi, the Lunida Mobu. 80% already Takaba Loma, she's or General Dang and Ari, a combasani. Droning my sail de Usaluyare, droning my Galanti Saluyare, droning my Kalinga Yago Lepto and Lagawi Luyare. Oh, you can hang out of Kalinga, I told my Lepto Mabina debu.
ဒါပေမဲ့အဲ့ဒါတသက်ဒီလိုဒုက္ခတွေဖြစ်လာပြီဆိုရင်တော့ကျွေးရတော့မှလှူရတော့မှဘာဖြစ်လို့လဲကိုကလေးငယ်တွေကစီးရုံမရောက်တာရှိတာလေးနဲ့သုံးလို့ရတယ် laptop မရတာလည်းနောက်ပိုင်းရွှေ့လို့ရတယ်ဒီလောဆယ်ဒုက္ခရောက်နေပြီ2ရက်ထမင်းမစား3ရက်မစားသေကုန်ပါလေဘင်္ဂလီနိုင်ငံလည်းဆေးရတယ် तू မှမကျွေးနိုင်တာလူ9000 သိန်းငကို3သိန်းတသန်းတရက်ကိုသမင်းတနက်ကိုပဲတယောက်ဒေါ်လာနဲ့ပဲကျွေးဒေါ်လာ1သန်းရှိတယ်ဥရက်ပေါင်းမလောက်ရှိနေပြီလေဒေါ်လာတန်း1000နီးပါးရှိနေပြီဘယ်ရပတ်စံလဲဒါတကဘာလုံးကမပေးလို့ဘသူကပေးနေတာလေမငင်းနဲ့ဗမာပြည်ကလာတာတရားဝင်တာတွေမဝင်တာတွေဘာတွေနိုင်ခရမေးတာဗမာပြည်ကလာတာအဲ့ဒါဟုတ်သေးကြတယ်ဗမာပြည်မြေကနေထွက်ပြေးသွားတာတမိုင်းကိုကျွန်တော်ငင်းနေတာမဟုတ်ဘူးလက်ရှိကားထဲမှာဘယ်ရပဲလာဒီလူတွေသိတော့မှာအဲ့တော့ဒီလူတွေနဲ့အသွင်သဏ္ဍာန်တူတဲ့လူတွေလိုပဲမခွဲကြတဲ့ကမ္ဘာလူသားတွေကလူကိုလူလဲမြင်တဲ့လူကအသက်ရှူနေတဲ့လူသားတွေဘယ်လောက်ရက်ဆက်စွာပြောခဲ့ကြလဲဆိုရင်ဒီရုပ်တွေကမရိတ်ကျင့်စေရတာတဲ့မမေ့လိုက်ကြနဲ့ပြောချင်တာကလူကိုလူလိုမမြင်ကြရဘူးမပြတ်သားဘူးအဲ့တော့ကဘာလုံးကမခံမရနိုင်ဖြစ်ပြီးကဘာခေါင်းဆောင်တွေအားလုံးကသူတို့ဘက်ကရပ်ပလိုက်တာပြည်သူတွေကရပ်လိုက်တာအဲ့ဒါဖြစ်ထားတာဒုတိယအကြိမ်ဘာဖြစ်လို့ဒီပြဿနာယနေ့ထိလည်းဖြေရှင်းလို့မပြီးသေးဘူးမပြီးသေးဘူးနောက်တစ်ခုဒိန်းဆို2021မှာတခါဖြစ်ပြန်ပြီမြန်မာနိုင်ငံပဲကဘာကိုပြဿနာရှာနေတာကိုယ့်အချင်းချင်းမညီတဲ့ပြဿနာဒိန်းဆိုတာဖြစ်ပြန်ပြီရှိတဲ့လူတွေအကုန်ဖမ်းတွေ့သမျှလူအကုန်ပြစ်တတ်ကဘာကြီးကဘာလုပ်ကြမှာဒါပေမဲ့အဲ့ဒီရေခင်းတီဒုတိယပထမရေခင်းတော့မပြီးရသေးဘူးမဖြစ်ရှင်းရသေးဘူးဒုတိယရေခင်းတက်ဖြစ်လာပြန်ပြီဒါဆိုရင်ကဘာကြီးကတာဝန်ကြီးသေးတယ်ဘယ်လိုကြီးလဲသူတို့ရဲ့စံတွေရလွတ်လပ်စွာဆန္ဒဖော်ထုတ်ခွင့်ပေးပါဖန်တဲ့လူတွေပြန်လွတ်ပေးပါဒီမိုစီလမ်းကြောင်းကိုပြန်သွားပါမင်းတို့ကြမ်းကြိမ်ထားတဲ့ကြမ်းစူးကြမယ်မင်းတို့ကြမ်းကြိမ်ထားတဲ့ဟာတွေကိုပဲမင်းတို့ပြန်လုပ်ကြငါမတော်တော့ဘူးအဲ့ဒါနဲ့မျိုးစုံအာတူပီတွေတန်ရုံးရှိမှာဆန္ဒပြတာတွေဘာဖြစ်လို့ပြရလဲကဘာကြီးကိုအာကိုရတော့မှာသို့တော့နိုင်ငံကကဘာပေါ်တောင်မကြည့်ခဲ့ဘူးနော်အဲ့နိုင်ငံမှာရှိတဲ့နိုင်ငံသားတွေကိုနှစ်ပေါင်းမြောက်များစွာတပ်ဖြတ်မောင်းထုတ်ဒုက္ခပေးထားတာနော်နောက်ဆုံးရိုဟင်ဂျာတွေပါဒါပေမဲ့လေကဘာကြီးကတောင်းဝန်ကြည့်ပြန်နေโอเคငါတို့ဆန်နဲ့မတို့ရက်တည်ပြီးမယ်ပြည်လျောင်ညှိကြဒါလေမဟုတ်သေးဘူးအဲ့တော့နောက်ဆုံး People Defense Force ကိုဖွဲ့လိုက်တဲ့အခါမှာ BBC ကမေးတယ်လို့ပဲလက်နဲ့ဘယ်သူတက်ဆင်ပေးမှလဲတဲ့မင်းတို့ NUG အစိုးရကိုဘယ်သူအသိမှတ်ပြုပြီးလဲတဲ့ဒီချိန်မှာအတလီကိုအကြက်ပဲကိုစဉ်းစားတာโอเคငါတို့ကိုမင်းတို့အသိမှတ်ပြုတော့ငါတို့ဒီ Federal Democracy သွားမယ်လူ့ကြီးသွားမယ်ဒါဆိုရင် NUG အစိုးရရဲ့အဓိကအရေးအကြီးဆုံးတတ်မှတ်ချက်ကပါလေsupport ကပါလေ US ပဲလေ US မပါဘဲနဲ့ကဘာကြီးကလှုပ်ကိုမလှုပ်ဘူး US တပည့်တွေကျွန်တော်ပြောပြီးသားနော် UK Sweden အားလုံး US တပည့်တွေ US ကဟင်းအင်းဆိုအားလုံးဟင်းအင်းပဲဒါကြောင့် Donald Trump တက်လာတဲ့အချိန်မှာ Donald Trump ကရုရှားနဲ့ပေါင်းတယ်လို့လည်းပြောတကဘာလုံးကဥစိတ်တွေကြကုန်တာအဲ့တော့ US ကမိန်ပဲ US မှာအဓိကကြတာဘယ်သူလို့တင်လဲ policy maker ဘယ်သူလဲလွှတ်တော်အမတ်များဘယ်သူကရွေးထားတာလဲအမေရိကန်ပြည်သူတွေကရွေးထားတာအဲ့တော့လွှတ်တော်အမတ်တွေနဲ့စကားပြောပြီးဆိုရင်တေချာပြင်ဆင်ထားရမှာဘာဖြစ်လို့လဲရိုဟင်ဂျာ issue ဒီမြန်မာနိုင်ငံမှာလူသားတွေကိုလုံနေတဲ့ issue ဒီကမ္ဘာမှာရေးကြီးခွင့်ကျတကယ်ဖြစ်ခဲ့တာအဲ့ဒီမိကုံမှာဘာဖြစ်လို့လဲသူတို့အများကြီးကြုံထားပြီးပြီလေဒီတက်ကိုစာတန်ဟူစိန်ကိုတိုက်ထုတ်လိုက်တယ်ဆူနီတွေကအုပ်ချုပ်နေတာအကောင်တိုက်ထုတ်လိုက်ကောဆူနီတွေကသဘုံဖြစ်သွားပြီးတော့
အမေရိကန်အကူအညီနဲ့ရှီယာတွေကအစိုးရဖြစ်လာတယ်ဟာပြီးလဲပြီးတော့ဒီမိုကရေစီတဲ့လုပ်မယ်ဆိုတဲ့အတိုင်းပြဿနာအစပြေးမှာလူမျိုးရေးပြဿနာသူတို့အာဏာရဖို့ပဲသိတာဒီမိုကရေစီကိုယုံလို့မှမဟုတ်တာအမေရိကန်ကဒီမိုကရေစီလူ့အခွင့်အရေးလို့ရတယ်မဟုတ်ပြဿနာတက်ပြီအာဖဂန်နစ္စတန်အရင်တော့ရုရှားသိမ်းတဲ့ခါကျတော့မြောက်ပိုင်းမဟာမိတ်တပ်မတော်ဒီတာလီဘန်တွေကပြန်တိုက်တယ်ဆိုပြီးတော့ကောင်းကောင်းကူညီပေးခဲ့တာဒါပေမဲ့အဲ့ဒီချိန်ကရုရှားကိုတိုက်တဲ့တာလီဘန်တွေကဒီမိုကရေစီယုံကြည်လို့တိုက်တာမှမဟုတ်တာမြောက်ပိုင်းမဟာမိတ်တွေကတကယ်တော့အမေရိကန်တိုက်ထုတ်ပေးပြီးအဲ့ဒီလူတွေအာဏာလဲရလာတော့တာလီဘန်အစိုးရလက်စွမ်းပြတော့တာပဲမြန်မာနိုင်ငံကဒီကမ္ဘာဗုဒ္ဓဘာသာဥစ္စာတွေဘုံခွဲပြတာတို့အမျိုးသမီးတွေပညာမသင်ကြားရလို့တာလို့ကလေးတွေတတ်တာလို့ပလီမီသွားရင်ဖမ်းတာလို့ထောင်ချတာလို့အမျိုးစုံလုပ်ကုန်ရှာရီအားတွေဘာတွေအကုန်ဖြစ်ကုန်ပြောချင်တာကအမေရိကန်ကအဲ့ဒါမှမလုပ်ချင်တာသူတို့လွတ်မြောက်တာပဲလုပ်ချင်တာဒီမိုကရေစီလုပ်ချင်တာမှမဟုတ်တာအဲ့ဒီအတွေ့အကြုံတွေကအမေရိကန်လွှတ်တော်တွေကအကုန်သိပြီးသားဒါဆိုရင်မင်းတို့အခုပြောနေတဲ့ NUG အစိုးရကမင်းတို့အခုပြောနေသော Federal Democracy နိုင်ငံမှာလူသားတွေကိုအခြေခံမှာဆိုတာတကယ်လားအဲ့ဒါနဲ့လွှတ်တော်မှာမိကုန်းလည်းမေးထည့်လိုက်ရောဖြေတဲ့လူကဘာဖြေရမှမသိဘူးကောအဖြေရတာပဲပြင်ဆင်ရမှာမြေသူကမှချက်ချင်းကြီးဖြစ်မယ်လို့တခုမှမပြောဘူးဒါပေမဲ့ commitment တော့ရှိရမှာပြောချင်တာကဒီချိန်မှာ1982ခုနှစ်နိုင်ငံသားဥပဒေကိုထည့်ပြောနေမယ်ဆိုရင်တော့စေအုပ်ချုပ်ရေးအောက်မှာနေလိုက်တာအကောင်းဆုံးပဲဘာဖြစ်လို့လဲ2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းပြီးတကာလလူသားဆန်သောဒီမိုကရေစီနိုင်ငံကိုသွားမယ်ဆိုရင်လူသားဆန်သောဥပဒေများအားလုံးပြောင်းအောင်ပါ1982ခုနှစ်နိုင်ငံသားဥပဒေသည်ရိုဟင်ဂျာကိစ္စတစ်ခုတည်းမဟုတ်ဘူးနော်မြန်မာနိုင်ငံမှာကျွန်တော်ပြောသလိုကျွန်တော်တငယ်ချင်းမောင်နာမည်အရင်မဟုတ်ဘူးနော်တရုတ်လူမျိုးFRC ခံစားနေရတာမျိုးအများကြီးခံစားနေရတယ်1982ခုနှစ်နိုင်ငံသားဥပဒေနဲ့မြန်မာနိုင်ငံမှာမွေးပြီးမြန်မာနိုင်ငံမှာမျိုးဆက်30 40နေလာတဲ့လူတွေယနေ့ထိလွန်ခဲ့တဲ့အနှစ်200ကဘိုးစဉ်ပေါက်ဆက်စာရစနမပြနိုင်လို့နိုင်ငံသားအငင်းခံထားပြီးနိုင်ငံသားအခွင့်အရေးဆုံးရှုံးပြီးအနိုင်ခံဘဝနဲ့အမုန်းခံဘဝနဲ့လူမျိုးရေးအမုန်းတရားတွေဖြစ်နေတာဖြစ်အောင်လဲစနစ်တကျတစ်ဖက်အဖွဲ့အစည်းကဖန်တီးနေတာကိုသိရသားနဲ့အဲ့1982ခုနှစ်နိုင်ငံသားဥပဒေကိုပဲကင်ပြီးပြောနေမယ်ဆိုရင်တော့ဘာဖက်ဒရယ်ဒီမိုကရေစီမှမဖြစ်နိုင်ဘူးဘာလူခွင့်ရေးမှလည်းမရနိုင်ဘူးအဲ့ဒါကိုစမ်းသပ်ပွဲတစ်ပွဲပဲဒီအချက်တွေကိုသိထားတဲ့လွှတ်တော်မက်ကတောက်လိုက်တာစကားတောက်လိုက်တာဘာပြောလဲကျွန်တော်အတိအကျမသိဘူးကျွန်တော်လည်းနားမထောင်အောင်သိဘူးဒါပေမဲ့ဒီဇဲဥပဒေများရှိတဲ့ဥပဒေများပြောရင်အဲလုံးဝတိတ်ပဲမရှိတော့ဘူးအဲ့ဒါဆိုရင်လည်းအခုလည်းသူတို့ဒီဇဲဥပဒေကအုပ်ချုပ်နေတာပဲလေဒီအဲ့ဒီမတရားတဲ့ဥပဒေတွေကိုကျွန်တော်တို့ကတိုက်ဖျက်ရမှာအဲ့ဒီထဲမှာအကုန်ပါတယ်ကျွန်တော်တိုင်းသားတစ်ခုမှမပြောဘူးနော်ကျွန်တော်ပြောလူသားအလုံးလူသားဆန်သော universal human right လူအခွင့်အရေးနဲ့အညီရတဲ့ရထိုက်တဲ့အခွင့်အရေးများနိုင်ငံသားအခွင့်အရေးတန်းတူအခွင့်အရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေကိုယ်ပိုင်ဘာသာစကားတွေကိုယ်ပိုင်ခွင့်တွေလွတ်လပ်စွာပြောဆိုခွင့်တွေလွတ်လပ်စွာယုံကြည်ခွင့်တွေအားလုံးကို universal လူအခွင့်အရေးနဲ့ညီမျှသောဥပဒေများအားလုံးရေးဆွဲမယ်ဆိုတဲ့ဂတိလည်းပေးရမယ်အဲ့ဒီဥပဒေများအတိုင်းလည်းဆက်လက်ချီတက်မယ်ဆိုတဲ့ဂတိပေးမှသာလင်ခဏတော့ကျွန်တော်တို့လိုချင်တဲ့နိုင်ငံများစကိုင်တာပဲဘာဖြစ်လို့လဲသူတို့မှအတွေ့အကြုံအများကြီးရှိတာတကယ်ရှိတာအထူးသဖြင့်အီရတ်ရေးခင်းဆီးရီးယားရေးခင်းယီမင်ရေးခင်းဆိုမာလီရေးခင်းနောက်ဆုံးအာဖဂန်ရေးခင်းဦးလက်ရှိကာရန်ယူကရိန်းရေးခင်းယူကရိန်းကပြတ်တယ်ဒီမိုကရေစီစစ်ပဲသွားမယ်တို့ EU တောင်ဝင်ဖို့တောင်းဆိုနေပြီ EU ကမပေးသေးတာမင်းတို့ပြောတဲ့ဥပဒေတွေငါတို့အကုန်လိုက်နာပေးမယ်အကုန်ပြောင်းပါနေတိုးဝင်ပေးပါနာနေတိုးကလက်မခံရဘူးဘာလို့အခုလက်ခံလိုက်တို့ကတိုက်ပေးရမှာဆိုလို့ပြက်သား commitment လို့ချင်တာဟိုလိုဒီလိုနဲ့ဖြစ်ထားပြီးပြီလေ2008ဖွဲ့စည်းပုံနဲ့တကဘာလုံးကဟင်းကနေဖြစ်သွားတဲ့အချိန်မှာထပ်ဖြစ်တယ်
အခုလည်း2010မှာဖြစ်ပြီးနောက်2030မှာမဖြစ်ဘူးဘယ်သူအာမခံမလဲဒါဆိုရင်ဘာတွေအတိတ်ပဲရှိမယ်ဒီနိုင်ငံကျွန်တော်တို့ရဲ့ချွေးနေစာပတ်စံတွေအခုပဲကျွန်တော်အလောက်အပြန်လာတာကိုယ့်ကိုယ်တော့စားမလောက်တဲ့ကိစ္စအကုန်ပေးနေရတယ်အဲ့ဒီပတ်စံကနေတစ်စီအကုန်လုံးသွားနေတာပြောချင်တာကပြက်သားသားပြက်သားတယ်ဆိုတာကျွန်တော်တို့သွားရမယ်ဥဆောင်နေတဲ့လမ်းကြောင်းကြီးတာယာသောလူပောင်ကိုသွားမယ်ဆိုရင်လူသားကိုအခြေမခံလို့ကတော့ဘယ်လိုမှတာယာသောလူပောင်တိဆောက်လို့မရဘူးဘာဖြစ်လို့လဲလူဆိုတာအမျိုးမျိုးကွဲမယ်အယူဝါဒအမျိုးမျိုးကွဲမယ်အသားရောင်မျိုးမျိုးကွဲမယ်အတွေးခေါ်မျိုးမျိုးကွဲမယ်ဒလိတွေမျိုးမျိုးကွဲမယ်ဒါပေမဲ့လူဟာလူပဲအဲ့ဒီအတွက် universal အခြေခံလူအခွင့်အရေးလို့ပြောတာနော်အခြေခံပဲရှိသေးတယ်တခြားလူခွင့်ရေးတွေအများကြီးကျွန်တော်ပြောသလို vaccination ကိစ္စကာကွယ်ဆေးထိုးတဲ့ကိစ္စဒါလူခွင့်ရေးထဲမှာထည့်လိုက်တာဒါအခြေခံနဲ့တော့မဆိုင်ဘူးအခုကျွန်တော်တို့အလုပ်အင်တာဗျူးတွေမှာ fair and equal ဖြစ်တာဒါတွေကအလူခွင့်ရေးတွေကျွန်တော်ရဲ့ right တွေသူ့ရဲ့ right တွေအများကြီးဒါပေမဲ့အခြေခံမှာကကြတော့တစ်မျိုးအဲ့ဒီအခြေခံမှာအရေးကြီးဆုံးတစ်ကမ္ဘာလုံးကလက်ခံထားတဲ့အဓိက main ချက်ဒီမိမိမျိုးဖွားရနေရာဒီမိမိရဲ့နိုင်ငံဖြစ်တဲ့ဘာဖြစ်လို့လူသားတယောက်လူပဝန်းကျင်ကိုရောက်လာတာဘသူရဲ့ influence မပါဘဲနဲ့ဘူးမသိမသိကမ္ဘာပြည်ကြီးကိုရောက်လာတာမိဘနှစ်ပါးကြောက်ပေါ့ဒါပေမဲ့အဲ့ဒီရောက်လာတဲ့သူမွေးတဲ့နေရာမှာသူ့ဒေသဖြစ်တဲ့နေသူ့နိုင်ငံဖြစ်တဲ့နေပြောချင်တာကဒါသူ့ရဲ့မွေးရမည်ပြောချင်တာက but right မွေးရပါအခွင့်အရေးတို့ဒီမို့ကျွန်တော်ပြောသလိုပဲဒီနိုင်ငံမှာလို့ processing တွေအများကြီးစနေဝတ်ပါမဲ့ပေးတယ်စင်ကူမှာ PR ပေးတယ်နိုင်ငံသားပေးတယ်ဒီမှာ9နှစ်ပေးတယ်အမေရိကန်နိုင်ငံမှာခိုးဝင်ဦးတို့ပြောနေတဲ့ခိုးဝင်မှာပက်ဆက်ခိုးဝင်တာမက္ကဆီကိုဘော်ဒါကနေနေဆက်ကနေအုတ်တရန်ကိုကြော်တယ်မြေအောက်လိုင်ကောင်းတွေတူးပြီးတော့ဒီကာထားတဲ့အရန်အတားပေါ့တန်စီကျိုးတွေအောက်ကနေမြေအောက်လိုင်ကောင်းတူးပြီးတော့အမေရိကန်မြေထဲရောက်ကိုမြေအောက်လိုင်ကဖောက်ပြီးတော့ဝင်ပြီးတော့ခိုးနေတာဘာစားစရာမှမရှိဘူးအဲ့ဒါမှခိုးဝင်အစ်စ်ဦးအမေရိကန်နိုင်ငံကိုသွားကြည့်တဲ့တချို့မြန်မာနိုင်ငံသားတော့အီလန်ကျောင်းတွေအများကြီးကြိုးစားကြတယ်အဲ့ဒါလေအနည်း20တခါအနည်း30တခါအခုပဲဒီပြီးခဲ့တဲ့ရွေးကောက်ပွဲမှာနိုင်ငံပိတ်လိုက်တယ်ကနေဒါနိုင်ငံလည်းအတူတူပဲငွေထားတာမဟုတ်ဘူးနော်နိုင်ငံကိုရောက်ရှိနေတဲ့အနည်း20အထောက်ထားသူမှပြနိုင်ပြီဆိုတာနဲ့ပေးလိုက်ရတာဘာဖြစ်လဲလူသားခံတော့လူသားအခွင့်အရေးရပေးတာလူသားမှာ right ရှိတယ်ဒါကြောင့်အင်ရှင်အင်္ဂါမှာလေဒီပြဿနာပဲလေအင်္ဂါဒီအနည်း20အနည်း30တောက်ချောင်းငါတာပြီးစားစရံပေးလိုက်အိမ်ပိုင်ဖြစ်သွားတာလေမောင်းချလို့မရတော့ဘူးသူ right လေအင်္ဂါအခွင့်အရေးအဲ့ဒါမျိုးတွေမှာတော့အခွင့်အရေးရှိရင်လူတယောက်ရဲ့မွေးရပါအခွင့်အရေးဗျာအဲ့ဒါကိုမှမစင်စားနိုင်တော့နိုင်ငံရေးသမားများမြန်မာနိုင်ငံကိုဘယ်လိုလုပ်ဒီမိုကရေစီလမ်းကြောင်းပေါ်တင်ကြမှာလို့ဘယ်လိုလုပ်လူအခွင့်အရေးတွေဆိုပြီးတော့တတ်သိပြနိုင်ပါလေဘာဖြစ်လို့လဲဖြစ်ထားတာလဲအရှိမအများကြီးဖြစ်ထားတာကိုအရေးကြီးဆုံးအချက်ဦးကျွန်တော်တို့ဒီအနောက်နိုင်ငံရဲ့အကူအညီကိုလိုနေတာသူတို့ရဲ့ထောက်ခံမှုမရှိဘဲနဲ့ကျွန်တော်တို့တိုက်ပွဲတွေအရန်ကြတော့မှာတကယ်ကြမှာဘာဖြစ်လို့လဲကျွန်တော်တို့ဒီအမွေလူခံထားရပြီကိုကလက်မဲ့ဖြစ်သွားပြီအမွေရတဲ့လူကကောင်းကောင်းစိတ်ပေါ်မှာတတ်ထိုင်နေပြီအဲ့ဒီချိန်မှာကိုမှရှင်းနေကလည်းမရှိနေစရာလည်းမရှိစားစရာလည်းမရှိတဲ့အနေထားဆိုရင်ပေါင်းချင်ကူညီယူရတာဒီသဘောပဲလေကျွန်တော်တို့သွားနေတဲ့လမ်းကြောင်းတွေအကုန်မှန်တယ်ဒါပေမဲ့အဲ့ဒီနိုင်ငံသားခွင့်ရင်းနဲ့ပတ်သက်ပြီးမြန်မာနိုင်ငံမှာပြဿနာတက်နေတာအများတမ်းပဲယနေ့ဒီလည်းဖြစ်နေတော့ဦးမယ်ဆိုလိုချင်တဲ့သဘောဒီလူသားတယောက်ရဲ့အခြေခံ but right ဖြစ်တဲ့အတွက်အဲ့ဒီကိစ္စကိုရှင်းရှင်းလင်းလင်းမလုပ်ဘဲနဲ့တော့ commitment တွေမပေးဘဲနဲ့တော့အမေရိကန်လွှတ်တော်ကအခုလိုအရေးကြီးတဲ့ NUG အစိုးရကိုထောက်ခံမှုရဖို့အလွန်အမတန်အရေးကြီးတဲ့ချိန်မှာအထက်လွှတ်တော်မှတက်လူးကနေပြီးတော့ဒီလို Twitter မှာတက်ရေးတာကအလွန်အမတန်ကျွန်တော်တို့တွေဘယ်လိုပေါ့မကောင်းတဲ့အချက်တစ်ချက်ပဲ negative တခုပေါ့ဘာဖြစ်လို့လဲထောက်ခံမှုကျွန်တော်တို့လုပ်နေတာဆိုလိုချင်တာကဒီလိုအင်တာဗျူးတွေမှာဒီလိုကြားနာပွဲတွေမှာစကားပြောဆိုတဲ့လူဒီအလွန်အမတန်ပါနဲ့လိမ္မာပြောဆိုတတ်ဖို့လိုအပ်တယ်
ဒါ sensitive issue မဟုတ်ဘူးနော်လွယ်လွယ်လေး issue လွယ်လွယ်လေး issue ကို sensitive issue ဖြစ်အောင်ခက်အောင်လုပ်ထားတာဒီနိုင်ငံမှာလွယ်တာမှလွယ်လို့ပဲဦးကျွန်တော်ဆိုရင်မြန်မာနိုင်ငံထွက်လာတာ10နှစ်15နှစ်ပဲရှိတယ်နိုင်ငံသား2ခုတောင်ဖြစ်တာပြီဆွီဒင်နိုင်ငံသားဗြိတိန်နိုင်ငံသားကျွန်တော်မှတ်မိသေးတယ်ကျွန်တော် British passport နဲ့ရန်ကုန်လေဆိပ်ပြန်တဲ့အချိန်မှာ immigration ရရှိတာရှင်မလို့ဒီနိုင်ငံသားတွေရထားတာလေမြန်မာနိုင်ငံ immigration 3ဘွေ့တို့တခွေလို့တော့တို့တော့ဘောမပေါဘူးဘာဖြစ်လို့တို့သိထားတယ်မြန်မာနိုင်ငံအတွေးခေါ်တွေ1982ခုနှစ်အတွေးခေါ်တွေလူမျိုးမြေမျိုးရေးလူမျိုးမပြောင်းလူမျိုးမှလူမျိုးပြောင်းမယ်ဆိုတဲ့ဒီမဟုတ်ကခွဲခြားဆက်ဆံထားတဲ့အတွေးခေါ်တွေဆိုင်းပုတ်တွေအဲ့ဒါအားလုံးကလည်းစနစ်တကျအာဏာရှင်များရဲ့တွေးခွဲတဲ့စနစ်ကိုပျော်ပါကြီးလက်ခံထားကြတာကျိုးချင်တာကလူတွေရဲ့လူသားအခွင့်အရေးကိုအခြေခံအသိစိတ်မှာကိုလက်မခံဘဲနဲ့ဘလို့မှဒီမိုကရေစီနိုင်ငံနဲ့ဖက်ဒရယ်ကိုတိဆောက်လို့မရဘူးဘာလို့ဖက်ဒရယ်ရဲ့အဓိကပြဿနာဒီတခြားလူမျိုးတွေတည်ရှိနေတာကိုပထမဆုံးအသိမှတ်ပြုပြီးမိမိကဲ့သို့ဒန်းလူတို့မှလည်းအခွင့်အရေးရှိတယ်ကရင်တစ်ချက်ဗမာတစ်ချက်ဆိုတာအမှန်ပဲပါဇက်နဲ့မဟုတ်ဘူးယင်းထဲမှာယုံကြည်ရမှာပြီးတော့ငါတို့ရဲ့ပြဿနာကြောင့်တကဘာလုံးကငါတို့ကိုဝန်တော့ဝန်ပိုကြီးဖြစ်နေတယ်ဆိုတာကိုလည်းသဘောပေါက်ပြီးတကလားအញ្ញံဆုံးဖြေရှင်းရမှာအဲ့လိုဖြေရှင်းတဲ့နေရာမှာနိုင်ငံရေးအမျှော်မြင် political will ဥစ္စာတော့နိုင်ငံသားကိစ္စတည်း political will ပဲ political will မရှိဘဲနဲ့တော့ဘာမှဖြေရှင်းလို့မရဘူးနိုင်ငံရေးရည်ရွယ်ချက်နိုင်ငံကြောင့်နိုင်ငံရေးသမားဖြစ်တဲ့လွှတ်တော်အမတ်ကမေးတာသူသိချင်တာက political will ရှိမရှိစကားတောက်လိုက်တာဗမာလိုပြောရင်တော့ interview မှာစကားမေးတယ်လို့တောက်လိုက်တာအဲ့ဒီအချိန်မှာဒိန်းလို့ထွက်သွားတာပြောချင်တာက political will ရှိရမယ်ချက်ချင်းလုပ်ပြီးလို့ဘယ်သူမှမပြောဘူးအခုအချိန်မှာကျွန်တော်တို့ဒီဆွေးလုံးညီညွတ်စွာနဲ့ကျွန်တော်တို့လိုချင်တဲ့စနစ်တစ်ခုကိုတည်ဆောက်ရတော့မှာသူတို့ကလည်းချက်ချင်းဖြစ်ပြပါလို့ဘယ်သူမှမပြောဘူးသူတို့ကလည်းအခုဒီဥစ္စာကြီးဥပဒေဆွဲပါဘယ်သူမှလည်းမပြောဘူးကျွန်တော်လည်းမပြောဘူးဒါတွေကဖြည့်ရှင်းယူလို့ရတယ်ဒါပေမဲ့လူသားကိုအခြေခံသောလူသားဆန်သောဝါဒကိုတွားရင်ဒီကိစ္စဖြည့်ရှင်းယူလို့ရတယ်ကမ္ဘာမှာလည်းနီးတွေအများကြီးဥပဒေတွေလည်းအများကြီးကိုမရေးဆွတ်တဲ့သူများရေးဆွတ်တဲ့ဥပဒေကိုခိုးချလိုက်ရုံပဲကျွန်တော်ပြောထားသလိုကိုလည်းရေးဆွတ်တတ်တာမဟုတ်ဘူးဆရာကြီးတွေမလုံးနဲ့ကိုနိုင်ငံကိုဆရာကြီးလုပ်ပြီးရေးဆွတ်တယ်တော့ရှိဖွဲ့စည်းပုံကဘာမှာဘယ်မှာမှမရှိတဲ့ဘယ်မှာမှစံမရှိတဲ့အညံ့ဆုံးဖွဲ့စည်းပုံဖြစ်နေတယ်ပြောချင်တာကမဆွဲတိုင်လေသူများဆွဲပြီးသားကိုခိုးချလိုက်ကူးချလိုက်ရုံပဲဆရာကြီးလေးလိုနဲ့ဖွဲ့စည်းပုံတွေဆွဲကြတယ်ပြီးဟုတ်တာလည်းမဟုတ်ဘူးပြောချင်တာက political will ရှိဖို့လိုအပ်တာ political will မရှိဘဲနဲ့ကျွန်တော်တို့ဒီဘလို့မှကိစ္စရက်တစ်ခုကိုသွားလို့မရဘူးနိုင်ငံရေးရွေချက်ရှိရမယ်ပြီးမှဥပဒေလာမှာရွေချက်ရှိမှဒီကိစ္စကိုအကောင့်ထဲပို့ဖို့အတွက်အားလုံးဝိုင်းလုံးပါအဲ့ဒီအတွက်လိုအပ်တော့ဥပဒေများကိုပြဋ္ဌာန်းပါအဲ့ဒီဥပဒေများကလည်းကျွန်တော်ပြောသလိုနိုင်ငံတကာကိုကူးချလို့မလိုဘူးကဘာကသတ်မှတ်ထားသောဒီမိုကရေစီနိုင်ငံကိုသွားမယ်ဆို universal human right မှာရှိသောအခြေခံလူအခွင့်အရေးများအကုန်ပါမယ်အဲ့ဒီဘောင်တွေကလွတ်လို့ကတော့ဘလို့မှမရဘူးအဲ့ဒါဒီလူတိုင်းရတဲ့အခွင့်အရေးဒါပေမဲ့ဗဇက်တော့ထုတ်ပြောရမှာလीပြောချင်တာကသူတို့ကကင်တာမဟုတ်ဘူးကျွန်တော်ပြောသလိုဟင်းကလေးသူတို့တက်ပြေးချလိုက်တယ်ဘာဖြစ်လို့လဲ2010မတိုင်ခင်မှာတကဘာလုံးကကျွေးထားရတာဒီဒုက္ခတွေတကဘာလုံးကနေထိုင်ခွင့်တွေကျွန်တော်တို့လိုအစားနေထိုင်ခွင့်တွေပေးထားရတာလူကြီးမျိုးတို့ထင်တာအလကားရတာမဟုတ်ဘူးလိန်လက်မှတ်တွေသူတို့ထုတ်ပေးရတယ်ဒီနိုင်ငံမှာရောက်ချင်းမှာဒုက္ခတွေတယောက်ရောက်လာပြီးအခြေချလူလေးရောက်ပြီးသူတို့လည်းအိမ်ပေးရတယ်စားပေးရတယ်အဲ့ဒါအားလုံးဒီနိုင်ငံအခွန်ပတ်စံတွေအလကားရတာတခုမှမရှိဘူးအဲ့ဒါသူ့နိုင်ငံသားလည်းမဟုတ်ဘူးကြားလည်းမကြားဘူးမြင်လည်းမြင်ဘူးအမျိုးလည်းမတော်ဘူးဒါပေမဲ့ welcome လုပ်ထားတာပေးဆက်ထားတာကျွေးထားတာ processing တွေလုပ်ရတာပတ်စံတွေကုန်တာနေရာတွေပေးရတာသူတို့နိုင်ငံနဲ့သဟဇာတဖြစ်အောင်ဆွီဒင်နိုင်ငံမှာဆို integration ဆိုပြီးတော့နှစ်ဇက်တိုက်လူတယောက်ကိုခန့်ထားပြီး case officer တယောက်ခန့်ပြီးသူတို့နိုင်ငံနဲ့အသားဝင်ကြအောင် language တွေသင်ပေးရတယ်သူနိုင်ငံစီမင်းဥပဒေတွေနောက်ရုပ်စွာအစုံမိမိစီလာတဲ့စာကိုမဖတ်တတ်ပါဆိုလို့ဖုံးမေရစာဘလို့ဖြည့်တာစာအကုန်အများကြီးတိုင်းလုပ်ပေးရတာအဲ့ဒီပြဿနာကြီးတော့ဟင်းကနေပဲချရသေးတယ်ထပ်ဖြစ်ပြန်ပြီ2020မှာဟမ်အဲ့ဒီပြဿနာကိုကဘာကြီးကတခါလဲဦးတန်းနဲ့ချီပြီးကျွေးနေတယ် तू ကငင်းလိုက်ငါကငင်းလိုက်အဲ့ဒီချိန်မှာရှိတဲ့အစိုးရနှစ်ဖွဲ့လုံးငင်းနေကြတာအဲ့ဒီချိန်ကသူတို့ပြောတယ်လေမြန်မာနိုင်ငံမှာအစိုးရနှစ်ဖွဲ့ရှိတယ်စစ်အစိုးရနဲ့ NLD ဆိုတာနှစ်ဖွဲ့လုံးကငင်းနေတယ်အဲ့ဒါပြဿနာပြေလည်ဖို့တော့မရှိသေးဘူးအခုနောက်တစ်ခါအကြီးကြီးထပ်ဖြစ်တယ်အဲ့တော့ကဘာကြီးက
maybe ဆိုလိုချင်တာကကျွန်တော်တို့တွေဒီပြတ်သားဖို့လိုအပ်တယ် political will ဖို့ရှိလိုအပ်တယ်မိမိဘာသွားမဲဆိုတဲ့လမ်းကြောင်းကိုရှင်းရှင်းလင်းလင်းသိဖို့လိုအပ်တယ်အဲ့ဒါမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ဒီကိုခွန်ကိုအားနဲ့မိသူမအာမကိုပဲလုပ်လို့ရတယ်အချိန်ကြာမယ်ဆုံးရှုံးမှုနဲ့နာမှုတွေပုံများမယ်ဘာလို့တစ်ဖက်ကအမွေပုံပေါ်တက်ထိုင်နေတာကိုကလက်မဲ့ဖြစ်နေတာကျွန်တော်မိဘတွေတော့ပြောဘူးတယ်လက်ရှိကိုလက်မဲ့ဖြစ်အောင်ဘယ်တော့မှမလုပ်နဲ့ပြောချင်တာကအိမ်တွေပါတွေမရောက်ခိုင်းတာမိမိနေတဲ့အိမ်တွေကိုမရောက်နဲ့မိမိလုပ်ငန်းတွေကိုမရောက်နဲ့မိမိခြံတွေပါတွေပိုင်တိုင်းမရောက်နဲ့လို့ပြောတာမန္တလေးမှာအယောင်ကောင်းလို့အကုန်လုံးမြို့ပြင်ရောက်သွားပြီဥကကျွန်တော်တို့ကလက်မဲ့ဖြစ်နေတာလက်ရှိပြန်ဖြစ်အောင်ကြိုးစားနေရတာဒါကြောင့်အားလုံးအမြင်ကြီးကြီးလင်းလင်းနဲ့ရှေ့ရေးကိုစဉ်းစားပြီးကြောက်ဆုံးသွားသောသူရဲကောင်းများလက်ရှိဖန်စီအနှိမ့်ဆက်ခံနေရသောသူရဲကောင်းများထောင်သွင်းကြည့်ကြခံနေရသောသူရဲကောင်းများယနေ့ထိလမ်းပေါ်မှာလှုပ်ရှားရုန်းကန်နေကြရသောသူရဲကောင်းများဒီနေ့ထိနေဆက်ဒေသတွေမှာလှုပ်ရှားရုန်းကန်နေရသော energy အစိုးရအပါဝင်ကာကွယ်ရေးတပ်မတော်ရဲ့ဝန်ထမ်းတွေအပါဝင်အားလုံးအတွက်အလွန်အမတန်တန်ဖိုးရှိတော်သူများသေချာစဉ်းစားကြပါသေချာအမြုံမြင်ရှိရှိနေလေစဉ်းစားပြကြပါကျွန်တော်တခုတောင်းဆိုချင်တာတောင်းပန်ချင်တာကစိတ်ဝင်မကွဲကြပါနဲ့ကျွန်တော်တို့ဖြည့်ရှင်းယူလို့ရပါတယ်ကျွန်တော်တို့ဒီသာအမှန်တကယ် commitment တာယာသောလူပေါင်းကိုကျွန်တော်တို့တကယ်သွားမယ်ဆိုရင်ဒီကိစ္စတွေအားလုံးစပွဲမှာဖြည့်ရှင်းယူလို့ရပါတယ်ဖြည့်ရှင်းယူရမှာပါလူတိုင်းအခြေခံလူအခွင့်အရေးလူတိုင်းရရမှာပါလူတိုင်းမွေးရပါအခွင့်အရေးတွေလူတိုင်းရရမှာပါလူတိုင်းအသက်အိုးအိမ်စီးစိမ်စောင်းဝင်နေရေးအကာအကွယ်လူတိုင်းရရမှာပါဒီကမ္ဘာလုံးမှာရှိသောကမ္ဘာခေါင်းဆောင်များနဲ့အတူမြန်မာနိုင်ငံသားများအားလုံးဝိုင်းဝန်းပြောဆိုဆွေးနွေးပေးကြမှာပါအားလုံးကိုတောင်းပန်နေတာကစိတ်ဝင်မကွဲကြပါနဲ့စိတ်ဝင်ကွဲသောစကားများကိုမပြောပါနဲ့NUG အစိုးရကိုမထောက်ခံသောစကားများလည်းမပြောကြပါနဲ့ဒါတွေအားလုံးဒီကျွန်တော်တို့အထူးသတိထားမယ်အချိန်မှာသေချာတစ်ခုကအာဏာရှင်လက်ထက်မှာကျွန်တော်တို့လူချင်းသောရိုဟင်ဂျာခွင့်ရေးလည်းရဖို့မရှိဘူးကျွန်တော်တို့လူချင်းသောတိုင်းသားခွင့်ရေးလည်းရဖို့မရှိဘူးကျွန်တော်တို့လူချင်းသောဖက်ဒရယ်လည်းရဖို့မရှိဘူးသေချာတာကတော့အာဏာရှင်တွေကအဲ့ဒါတွေမပေးခြင်းလို့ကို260စနစ်တကျသွေးခွဲတာအာဏာရှင်မရှိမှသာလျှင်ပြည်သူတွေရွေးချယ်သောလွတ်တော်အမတ်များနဲ့ပြည်သူတွေရွေးချယ်သောပညာရှင်တွေအတတ်ပညာရှင်တွေအယက်သားတွေအုပ်ချုပ်မှသာလျှင်အဲ့ဒီချိန်မှာလေကမ္ဘာဒီမိုကရေစီအနောက်နိုင်ငံများရဲ့အကူအညီများနဲ့အနောက်နိုင်ငံရေးသမားများကမ္ဘာခေါင်းဆောင်များနဲ့အတူကျွန်တော်တို့ဒီပြဿနာကြီးကိုဖြေရှင်းယူလို့ရပါတယ်အရေးကြီးတဲ့အချိန်မှာသွေးမကွဲကြပါနဲ့လို့တောင်းပန်လို့ရင်းအရေးတော်ပုံအောင်ရမည်